ညီမဆက်ဆိုရခေါင်းဆောင်တွေဟာတမ်မရော်ရဲ့အခမ်းကဏ္ဍကိုတုံ့ပြန်မှုကြိုးစားနေပေမဲ့တမ်မရော်ကိုတီထောင်ခဲ့သူလွတ်လပ်ရေးဖခင်အမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေရဲ့အခမ်းကဏ္ဍကိုတော့မေးမြန်းအောင်လုပ်နေတယ်ဆိုပြီးဝေဖန်ခံနေရပါတယ်။အာဇာနည်ခေါင်းဆောင်ကြီးတွေရဲ့အခမ်းကဏ္ဍအကြောင်းရုပ်မြင်ဆွေးနွေးဝိုင်းကိုဦး
ကျွန်တော်တို့ကလည်းအဲ့ဒီအခန်းအနားတွေကိုကွယ်လွန်သူနိုင်ငံတော်ခေါင်းဆောင်ကြီးတွေကိုဂုံပြုတဲ့အာဇာနည်နေ့အခန်းအနားတွေဟာဒီနောက်ပိုင်းနှစ်တွေမှာဆိုလို့ရှိရင်အတော်လေးအကျဉ်းယုံလာတော့တွေ့ရပါတယ်တစ်ဖက်ကနှိုင်းရှင်ကြီးလိုက်သူဆိုလို့ရှိရင်လည်းနေပြည်တော်မှာတမတော်အနေနဲ့ပတ်သက်တဲ့အခန်းအနားတွေဆိုလို့ရှိရင်ကြတော့အတော်လေးကိုကြီးကြီးကျယ်ဆောင်ရွက်လာတာတွေ့ရပါတယ်ဒီအခြ
ဒီကိစ္စတွေကိုဆွေးနွေးဖို့အတွက်ကျွန်တော်နဲ့အတူအဲကျွန်တော်တို့ရဲ့စတူဒီယိုမှာရောက်ရှိနေသူကတော့စာရေးဆရာရုပ်ရှင်ဒါရိုက်တာဦးဝင်းဖေပါအလားတူပဲကျွန်တော်တို့ရဲ့ VOA ထိုင်းနိုင်ငံရုံးမှာရောက်ရှိနေသူကတော့မြန်မာနိုင်ငံလေတပ်မတော်မှာအမှုထမ်းခဲ့မှုတဲ့တပ်မတော်သားဟောင်းဦးမြင့်ဝေပါအဲ့တော့ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ရဲ့ဒီအာဇာနည်နေ့အခမ်းအနားတွေပေါ့နော်မြန်မာနိုင်ငံမှာဖြစ်နေတဲ့အခုနောက်ပိုင်းစစ်အစိုးရတက်လာပြီးတဲ့နောက်ပိုင်းမှာအာဇာနည်နေ့အခမ်းအနားတွေကတဖြည်းဖြည်းနဲ့အကျဉ်းယုံလာနေတယ်ဆိုတာကိုဆရာအနေနဲ့ရောဒါလိလာမိသလားခင်ဗျဒါတွေကလူတော်တော်များများလဲသတိထားမိကြတာပါပဲကျွန်တော်အနေနဲ့ကတော့ဒါတွေကအကျဉ်းယုံနေဆိုတာတဲ့ဒီနည်းနည်းရည်ရွယ်ချက်ရှိရှိနဲ့မေးမိန်လာအောင်လို့လုပ်နေသလားလို့ကျွန်တော်ဒီလိုတွက်ပါတယ်ဒါကျွန်တော်အနေနဲ့သက်သက်လည်းမဟုတ်ပါဘူးဒါတွေးတဲ့လူတွေတော်တော်များပါတယ်ဒီကဘယ်ဟာစသလဲဆိုတာတွေလဲလူတွေသတိထားမိနေကြတာပါပဲကျွန်တော်တို့သတိထားမိတာကတော့ဒီမဆာလာခစ်ပေါ်လီစစ်တအာနာသိန်းနဲ့ပတ်သက်လို့စစ်တရဲ့ခေါင်းဆောင်ကြီးဗိုလ်ချုပ်ကြီးနေဝင်လက်ထက်ကလေးကဒီကိစ္စတွေစပြီးတော့ပေါ်တယ်လို့ကျွန်တော်ယူဆပါတယ်ဘာလို့တော့ဆိုတော့အဲ့ဒီတော့ကစစ်တအာနာသိန်းရဲ့အချိန်ကလေးကဒီကျွန်တော်တို့ဒီအာဇာနည်နေ့နဲ့နှီးပြီဆိုလို့ရှိရင်ဗိုလ်ချုပ်ကြီးနေဝင်ဟာပြည်တွင်းဆိုရင်လည်းခရီးဝေးဝေးကိုသွားနေတတ်တယ်ဒါမှမဟုတ်လို့ရှိရင်ပြည်ပကိုသွားနေတတ်တယ်ဘာလို့ဆိုသူအာဇာနည်နေ့ကိုသူရှောင်တဲ့သဘောတရားရှိတယ်။ဒါကအများသိနေပြီးတော့တော်တော်လေးကိုလူသိများတဲ့ကိစ္စပါလေလို့ဆိုတော့မိုးချုပ်ကြီးနေဝင်းနဲ့ဒီကျွန်တော်တို့ဒီဥဆန်နဲ့ကမိုးချုပ်အောင်ဆန်းနဲ့ကတိတ်ပြီးတော့မသိရဘူးမိုးချုပ်အောင်ဆန်းကမိုးချုပ်ကြီးနေဝင်းကိုအများကြီးဝေဖန်ခဲ့ဘူးတဲ့အဲပြောရရင်ဆူခဲ့ဘူးတဲ့ပေါ့ဂျင်းငယ်ဘူးတဲ့ပေါ့လေအဲ့ဒီတော့သူကတိတ်ပြီးတော့ဟိုစားမဖြစ်ဘူးမဖြစ်တော့ကသူအာနာရလာတဲ့အခါကျတော့အနေနဲ့အမြန်တာကိုမကြိုက်ဘူးသို့တော့အဲ့ဒီတော့ကဓာရီကိုမှေးမေအောင်လှုပ်တာတို့ဘာတို့ပေါ့လေအဲ့ဒီအနေထားတော့မရှိပါဘူးအတော်လေးကိုဟုတ်ကဲ့အဲကျွန်တော်တို့အခုအဲ့မဆာလာခေတုံးကပေါ့နော်ကြုံတွေ့ခဲ့ရတာကတော့အထူးသဖြင့်ဒီဆရာပြောသလိုပဲပေါ့နော်ဗိုလ်ချုပ်ကြီးနေဝင်းကအာဇာနည်နေ့ဆိုလို့ရှိရင်တိုင်းပြည်အပြင်ကိုထွက်ရှောင်နေရတို့ဒါတောင်မှပဲအဲမြန်မာနိုင်ငံမှာအာဇာနည်နေ့ဆိုလို့ရှိရင်ဒီအာဇာနည်ကုန်းကိုတန်တမန်နေဖိတ်တယ်နောက်နိုင်ငံတော်ရဲ့ဒီဒုတိယဒါမှမဟုတ်ထိပ်တန်းခေါင်းဆောင်ကြီးတွေတွားပြီးတော့ဟိုလွမ်းသူပန်းခွေချအထိမ့်မှတ်ပြူတာတွေခါရွားပြူတာတွေရှိခဲ့ပါတယ်အလားတူပဲဟိုလမ်းမတွေပေါ်မှာဆိုလို့ရှိရင်လည်းအော်ဆွဲတာတို့အာဇာနည်နေ့အထိမ့်မှတ်တချင်းတွေလွှင့်ပေးတာတွေရှိခဲ့ဘူးပါတယ်ဒါပေမဲ့ဒါတွေကအခုဒီစစ်အစိုးရနောက်ပိုင်းမှာတော့ပို့ပြီးတော့မင်းမိန်လာတဲ့ဟိုတဖြည်းဖြည်းနဲ့ရောကြလာရဲဆိုတဲ့သဘောကိုတွေ့ရတယ်လေအဲ့ဒါအရင်နဲ့ပတ်သက်လို့ရောကျွန်တော်တို့ဘန်ကောက်ရုံးမှာရှိနေတဲ့ကိုမြင့်ဝေအနေနဲ့ရောဘယ်လိုမြင်သလဲခင်ဗျအဲဒီကိစ္စမှာဟိုဘိုချိုကြီးစောတန်းရွှေကဘိုချိုကြီးစောမောင်ဂျမားရဲ့အနာဟိုအနာယူပြီးတဲ့နောက်ဘိုချိုတန်းရွှေအနာရလာတဲ့1992ခုနှစ်6လပိုင်းအတွင်းမှာဗမာတပ်မတော်တပ်စခန်းတည်တည်မှာရှိတဲ့ဘုချုပ်အဆန်းနဲ့ဘုချုပ်ကြီးနေဝင်ရဲ့တပ်ပုံတွေအကုန်လုံးကိုတပ်ကနေဖြုတ်ချဖို့စပြီးအမိန်ပေးလိုက်တော့အဲ့တော့ဒါတပ်ထဲမှာတော့တင်းတင်းရှားရှားတိတိတသာဒီဘုချုပ်နဲ့ဒီဘုချုပ်ကြီးနေဝင်တို့ရဲ့တမိုင်းတွေကိုဖြောက်ဖြက်ဖို့သူစပြီးစ조사ခဲ့တော့တပ်စကန်အသီးသီးမှာဆိုရင်ဟိုတုန်းကအာဇာနည်နေ့ဆိုရင်ဒီစေပြအခမ်းအနားတွေလုပ်ပြီးတော့စေနာကြီး39မှာအော်အော်ဆွဲပြီးတော့စက်သားတွေဒီညိငင်တက်စွာအလေးပြုတာမျိုးတွေလုပ်တယ်ဒါပေမဲ့ဒီနေ့တက်စကန်အသီးသီးမှာတော့ဒါတွေလုံးဝ92ခုနှစ်ကစပြီးတော့မကျင်ပါတော့ဘူးပေါ့ခုနဆရာဦးဝင်းဖေပြောသလိုဒီအာဇာနည်ကုန်းမှာအဲနိုင်ငံတော်အဆင့်တွေတန်တမန်အဆင့်တွေနဲ့အဲ့ဒီကျင်းပတဲ့ခဏတွေသူတို့အရန်အချင်းချုံပြီးလှုပ်လာကြတာအခုချိန်ထိပါပဲ
now to Kuaro di Azanilo Piolosino, the Conan Bujo on Sabono. Bujon San Ye Ganago, Mimi, our Lodes, Dilo Pioso Jetima, General Mianiaga, to the Muisaku in my solution, Lebujon San Ye Yoboni Piogu, or Ivari. So, Nanga the Nanga Ye, the Lula Biduka, Nanga Ye, the Joe Bono, Kujo soon be your Sanga Dogere, Dilo Azani Yidi. Nepatelu solution. Nangarao Chima solution. American Ma solution, le George Washington Pony Dia Savolo. Nangarama solution, Nguisakurima, attainment in a Tamu Tare, Azani, Tamamulution, attainment through a tame canario. The Cantanaji, Jempa, Bio, Naula, Naudari, Mayani, or Lisa, do you near Nio, Lojara, Shivari. Dahu, Bamabi Majaro, Di Chiniani, your TV, now so Laniara, like him. ဒီချက်ကတော့ရှင်းနေပြလူတွေလဲတော်တော်လေးတွေးကြတယ်ဟိုဥစားရှိပါတယ်သူတွေဟာတွေရှိပါတယ်ဒီဘက်မှာဆေဆိုးရဒီရှစ်ဆက်ရှစ်အရေးခင်ပြီးတဲ့နောက်မှာပေါ့လေဆေဆိုးရနဲ့ဒီအပြိုင်ဆိုင်ဖြစ်လာတဲ့ဒီနိုင်ငံရေးနဲ့ပတ်သက်လို့ဒေါ်အောင်ဆန်းစုကြည်ကိစ္စဒါကတော့ဘုရားအောင်ဆန်းရဲ့သမီးဖြစ်နေတယ်ဒါသူဒါဒီအပြိုင်ဆိုင်ကိစ္စမှာပေါ့လေဒါသူ့ကိုဒီမိမိအောင်လုပ်
Uzi Uzang in a Bojo on San, I think my jide. Shiroga di male, Bojo on San, the Miale, Trone, a Pian Zain Bolly. General Sanjin Bellu Biosiam, Luba would have Pian Zain Lube.